ကချင်ပြည်နယ်မြစ်ကြီးနားမြို့အေရရက်ွက်တီတောင်စုလမ်းမနှင့်စွန်ပြာဘွန်လမ်းဆောင်တွင်တည်ရှိသောမြေဧရိယာ၁၁တက်တမ၁၄အသိအကကျယ်ဝန်းသည်အမှတ်၁အခြေခံပညာထက်တန်းကြောင်းတွင်၂၀၂၂၂၀၂၃ပညာသင်နှစ်၌တန့်ရှင်း၍စိန်လန်းစုပြည်သောကျောင်းကိုအခြေခံစံနှုန်း၄ခုအညွန်ကိန်း၁၈ချိန်နှင့်အညီကျောင်းအုပ်ဆရာမကြီး ရှိခိုးခြင်းဘုရားမူစေမိဘုရားမြတ်စွာဘုရားကိုဘုရားမြတ်ကုသပါ၏ရှင်ဗျာ။ဒီစုတောင်းခြင်းတို့ကိုနေ့စဉ်ဆောင်ရွက်ခြင်းဖြစ်ပါတယ်ရှင်။ မိဘများ၊ဆရာဆရာမများ၊ကျောင်းကောင်စီအသင်းခေါင်းဆောင်များနှင့်ရရလူထုများပါဝင်သည့်ကျောင်းပတ်ဝန်းကျင်တန့်ရှင်း၍စိန်လန်းစုပြည်ရေးကော်မတီကိုဖွဲ့စည်းထားပါတယ်ရှင်။ အမတ်တိအခြေခံပညာထက်တန်းကျောင်းကိုပတ်ဝန်းကျင်စိန်လန်းစုပြည်ရေးအတွက်သတ်မှတ်ထားသောအခြေခံစံနှုန်းများနှင့်အညီလိုက်လျောညှိထွေမှုရှိစေရန် လုပ်ငန်းအစီအစဉ်များအရှင်ပလင်ကိုရေးဆွဲပြီးအကောင့်ထဲပေါ်ဆောင်ရွက်လျက်ရှိပါတယ်ရှင်။ဆရာဆရာမများကျောင်းသားကျောင်းသူများကိုယ်တိုင်ရေးဆွဲထားသည့်ပတ်ဝန်းကျင်ထိန်းသိမ်းမှုဆိုင်ရာလိုက်နာရမည်။ပကြီး၊ကပြား၊ကတ်တွန်း၊စိုင်းစာကို၊ပိုစတာတို့ကိုအခန်းလိုက်အတန်းလိုက်ပြသထားသည့်အပြင် တည်ထောင်ပြခန်းတွင်လည်းနိုတစ်ပုံများဖြင့်ချိတ်ဆွဲပြသထားပါတယ်ရှင်။ကျောင်းပတ်ဝန်းကျင်တန့်ရှင်း၍စိန်လန်းစုပြည်ရေးဆောင်ရွက်မှုများကိုကျောင်းအဆင့်တန့်ရှင်း၍စိန်လန်းစုပြည်သောကျောင်းကော်မတီမှစောင့်ကြည့်စစ်ဆေးခဲ့ဖြတ်ကာလိုအပ်ချက်များကိုပြန်လည်ဖြည့်ဆည်းရန်ဆွေးနွေးကြပါတယ်ရှင်။ ကျောင်းမှာဆရာဆရာမများအနေဖြင့်အခြေခံပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာတီအိုတီတင်တန်းတို့တက်ရောက်ခဲ့ပြီးအခြေခံပတ်ဝန်းကျင်ဆိုင်ရာဘာသာရဆရာများလက်ဆွဲစာအုပ်နှင့်သင်ခန်းစာမတ်စုများကိုအသုံးပြုပြီးကျောင်းရှိဆရာဆရာမများအားတင်တန်းပြန်လည်ပို့ချခြင်းဖြစ်ပါတယ်ရှင်။ပတ်ဝန်းကျင်ထိန်းသိမ်းမှုဆိုင်ရာလက်တွေ့လုပ်ငန်းများဖြစ်သည့်မျက်ရှင်းခြင်း ကျောင်းယုံကန်တို့ကိုတန့်ရှင်းရေးပြုလုပ်ခြင်းတန့်စင်ကန်များစီကြောခြင်းတစ်ပင်ပန်းပင်များစိုက်ပျိုးခြင်းဟင်းသီးဟရွက်ပင်များစိုက်ပျိုးခြင်းစီးတုပ်ခြင်း ရာရှုခင်အလှပုံဖော်ခြင်းများကိုဆောင်ရွက်ခြင်းဖြစ်ပါတယ်ရှင်။ Green Club, Waste Management Club, Water Saving Club, Energy Saving Club, Fitness Club များကိုခွင့်စီထားရှိပြီးအပင်များရှင်သန်ရန်ရည်လောင်းခြင်း၊မြေစီကျွေးခြင်း၊အမိုက်မျိုးစားလိုက်စွန့်ပစ်တတ်ရန်ဦးဆောင်ပေးခြင်း၊လက်ဆေးပိစင်များ
ရေပုံမှန်ရရှိရေးဆောင်ရွက်ခြင်းကိုကာယလိကျင့်ခန်းများလှုပ်ဆောင်စေခြင်းအေရိုဘစ်အကသင်တန်းများဖွင့်လှစ်ပေးခြင်းတို့ဖြစ်ပါတယ်ရှင်ပဝင်းကျင်ထိန်းသိမ်းရေးနှင့်ဆိုင်သောသင်ခန်းစာများကို Summary and Level 1-5 စာအုပ်များအခြေခံပတ်ဝန်းကျင်ဆိုင်ရာဆရာများလက်ဆွဲစာအုပ် Vinyl Print များ Computer Language Lab စာကြည့်တိုက်များကိုအသုံးပြု၍အရေးအသွေးပြည့်မည်စေရေးတင်ကြားပေးပါတယ်ရှင်။ဒီနေ့စွမ်းအင်ချေတာတတ်တော်အလေးချင်းကောင်းများရရှိရန်အတွက်လက်စေးဘေးစင်မရည်များကိုစိုက်ခင်းအတွင်းသို့ပို့လွှတ်ခြင်းနေ့လယ်ခင်းတွင်မြေအပိတ်ထား၍ပဒင်းတကားများခွင့်ထားစေခြင်းတို့ကိုလက်တွေ့တင်ကြားပေးခြင်းဖြစ်ပါတယ်ရှင်။ဝင်အတွင်းကျမ်းမာရေးနှင့်ညီညွတ်သောစူးစီးကင်းလွတ်သောမုံများရောင်းချစီရေးအတွဲကျောင်းမုံစည်းတန်းကိုလစဉ်စစ်ဆေးခြင်းများပြုလုပ်ပါတယ်ရှင်။ကျောင်းမြေနေရာပေါ်မူတည်၍နစ်တူနစ်ရှေပင်များတီးပင်စားပင်များပရဆေးပင်များပန်းအလှပင်များရာသီပေါ်ဟင်းဒီဟင်းရွက်ပင်များစိုက်ပျိုးထားပြီးအမိုက်စီမံခန့်ခွဲခြင်းနှင့်ပတ်သက်ပြီးကျောင်းဝင်းအတွင်အမိုက်ပုံများထားရှိကာစွန့်ပစ်အမိုက်များကိုအမျိုးအစားခွဲ၍စနစ်တကျစွန့်ပစ်တတ်ရန်တင်ကြားပေးခြင်းညစ်အလိုက်စွန့်ပစ်ပစ္စည်းကြံ့ကြာမှုအစီအစဉ်ဆောင်ရွက်သည့်လုပ်ငန်းလေးဖြစ်ပါရဲ့ရှင်တရားအဟောင်းများပလတ်စတစ်ဘူးခွန်များဖြင့်ပန်းအလှပင်များစိုက်ပျိုးခြင်းစွန့်ပစ်ပစ္စည်းများဖြင့်အလှဆင်ပစ္စည်းများတီထွင်ဖန်တီးမှုများပြုလုပ်ခြင်းတင်ထောက်ကူများပြုလုပ်၍တင်ကားစာတင်ကြားခြင်းများပြုလုပ်ခြင်းဖြစ်ပါတယ်ရှင်။ကျောင်းသားကျောင်းသူများမိဘများအားပတ်ဝန်းကျင်ထိန်းသိမ်းမှုဆိုင်ရာများကိုအသိပညာပေးဟောပြောခြင်းဖြစ်ပါတယ်ရှင်။ကျောင်းဝင်းအတွင်းပတ်ဝန်းကျင်ထိန်းသိမ်းမှုဆိုင်ရာလုပ်ငန်းများဖြစ်သည့်အမိုက်ကောက်တန့်ရှင်းရေးပြုလုပ်ခြင်း၊တစ်ပင်စိုက်ပျိုးခြင်းတို့တွင်ကျောင်းသားမိဘများ၊ရက်ရွာလူထုများပူးပေါင်းပါဝင်ဆောင်ရွက်ခြင်းဖြစ်ပါတယ်ရှင်။တန့်ရှင်း၍စိမ့်လန်းဆိုပြည်တော်ကျောင်းဖို့ဆောင်သည့်ကျောင်းချင်းချင်းတို့တွားရောက်လိလာခြင်းများပြုလုပ်ခဲ့ပါတယ်ရှင်။ပဝင်းကျင်တန့်ရှင်း၍စိမ့်လန်းဆိုပြည်ရေးလုပ်ငန်းများဆောင်ရွက်ရာတွင်ရရွာအဖွဲ့စည်းများအစိုးရအဖွဲ့ဌာနဆိုင်ရာများဇီးပွားရေးလုပ်ငန်းရှင်များမှစုပေါင်းတန့်ရှင်းရေးပြုလုပ်ပေးခြင်းနှင့်လူအပ်သောပစ္စည်းများထောက်ပံ့ခြင်းများကိုဆောင်ရွက်ပေးပါတယ်ရှင်။တချိန်ဤတင်နန်းများဖွင့်လှစ်ခြင်း။ပင်ထောက်တင်နန်းများဖွင့်လှစ်ပေးခြင်းဖြင့်ကျောင်းနှင့်ဝင်းကျင်တန့်ရှင်း၍စိမ့်လန်းဆိုပြေယုံနာမကကျောင်းသားကျောင်းသူများ၏ကာယညာနာဇာတိတကိုဖွံ့ဖြိုးတိုးတက်စေရန်အတွက်မေဆောင်ကဏ္ဍဆောင်မှဂျူမန်ဆောင်ရည်ရရှိပါကြောင်းတင်ပြအပ်ပါရှင်။